ကျွန်တော်ပြီးခဲ့တဲ့ရက်ကမျက်လုံးတိတ်ပြီးတော့မကောင်းတဲ့အတွက်ကြောင့်မလို့ Facebook နဲ့ Internet ကိုတိတ်မသုံးပြဘူးပေါ့မသုံးပြဘူးဘယ်ဘက်မျက်လုံးကဆူပြီးအောင်နေတဲ့အတွက်ကြောင့်မလို့ Line တိတ်မသုံးပြဘူးပေါ့အခုဒီမနက်ပိုင်းမှာနည်းနည်းတက်တာလာတဲ့အတွက်ကြောင့်မလို့ Facebook ကိုပြန်စာသုံးပြတဲ့ NUG-15th နည်းနည်းလေးကြည့်ပြတယ်ပေါ့ဘာသတင်းတွေထူးမလဲပေါ့ဒီမှာထူးထူးခြားခြားပဲ NUG-15th မှာတက်လာတဲ့သတင်းပေါ့နော်တပ်ပုံနှစ်ခုတက်လာတယ်ကျွန်တော်ရဲ့အတန်းမော်တငယ်ချင်းနှစ်ယောက်ကတည်င်းမော်တပ်ပုံတွေတက်လာအတန်းမော်ဆိုတာကကျွန်တော်နိုင်ငံခြားမှာကြောင်းတက်တုန်းကခင်မင်ခဲ့ရတဲ့တငယ်ချင်းပေါ့နော်အတန်းမော်နိုင်ငံခြားသားနှစ်ယောက်ပေါ့သူတို့နှစ်ယောက်ကတည်င်းနေတက်လာတယ်ဖတ်ရတယ်ပေါ့ပထမတစ်ယောက်ကသူနော်ဝေးမှာ PhD ဆက်တက်နေဒေါက်တာဘွယ်ပေါ့ဒေါက်တာဘွယ်ဆက်တက်နေတယ်နောက်တစ်ယောက်ကကြတော့သူ့နိုင်ငံမှာပဲဒီအားကစားဝန်ကြီးဌာနရဲ့ဒုဝန်ကြီးခန်းခန်းနဲ့ဆိုတဲ့တည်င်းမော်အဲ့တော့တို့တွေတက်ပုံမှာတင်လာကြတော့ Facebook မှာတင်လာတော့ YouTube မှာတက်လာတယ်ကျွန်တော်တွေးလိုက်ရတယ်ပေါ့ကျွန်တော်စိတ်ထဲမှာတော်တော်လေးဝမ်းသာကြည်နူပါတယ်တကယ်ချင်းတွေအတွက်လည်းဝမ်းသာဂုဏ်ယူလိုက်ရတယ်ပေါ့တကယ်လည်းဝမ်းသာလိုက်ဘာဖြစ်လို့လဲဆိုတော့ကိုနဲ့တူတူတက်ခဲ့ရတဲ့အခင်မင်းကြီးနေရတဲ့တကယ်ချင်းတွေဒီလိုမျိုးအခြေအနေတွေမြင့်မားသွားတာပေါ့မဟာဝဲတူတူတက်ခဲ့တယ်အဲကိုတက်ခဲ့တဲ့ program တော့လည်းဂုဏ်ယူတယ်ကိုတက်ခဲ့တဲ့ကျောင်းတော့လည်းဂုဏ်ယူတယ်ဒီလိုလူတွေကတယောက်ကနော်ဝေးလိုနိုင်ငံမှာ PhD ဒေါက်တာဘွယ်ဆက်တက်ခွင့်ရသွားပြီးတော့နောက်တစ်ယောက်ကသူ့နိုင်ငံမှာအာကစားတုံ့ဝန်ကြီးဖြစ်သွားပြီဆိုတော့အချိန်တွေမြင့်မားသွားပြီပေါ့နော်သူတို့တော့ဘဝန္တာကုန်ယူတယ်တစ်လက်စားထဲမှာပဲကို့အနာဂတ်ကိုကိုတွေးပြီးတော့စိတ်မကောင်းလေးဖြစ်သွားတယ်ပေါ့အနာဂတ်ကတချို့သူတွေပြောတဲ့လိုမျိုးပေါ့ဘာဖြစ်နေလဲဆိုတော့မောင်မိုက်မောင်မင်းနည်းကျွန်တော်ဆိုရင်ကျွန်တော်တို့ပေါ့နော်ကျွန်တော်တို့ဆိုရင်အလုပ်ဖြုတ်ခံနိုင်ရတယ်နေအိမ်ဖယ်ခံဖယ်ပေးလိုက်ရတယ်နေစရာမရှိဘူးဘဏ်အကောင့်တွေပိတ်ခံနိုင်ရတယ်ဝရံပြေဘဝရောက်တယ်နေခြင်းတဲ့နေရာမှာကိုမနေရဘူးမနေခြင်းတဲ့နေရာမှာနေနေရတယ်ဒုက္ခတွေနဲ့နှပန်းလုံးနေရတယ်ပါဇက်ကသာထုတ်မပြောပေမဲ့ရင်ဆိုင်နေရတဲ့အခက်အခဲပြဿနာတွေကအများကြီးပေါ့နော်အများကြီးပဲရှိတယ်ဟုတ်ပြီအဲ့လိုမျိုးတွေးလိုက်တဲ့အချိန်မှာစိတ်လည်းမကောင်းဘူးပေါ့နည်းနည်းလေးစိတ်အားငယ်တယ်လို့ဖြစ်သွားတယ်ပေါ့ဒါမဲ့ခဏပဲပေါ့နော်ခဏပဲတိတရားကပြန်ဝင်လာပြီးတော့တိစိတ်ပြန်ကတ်လာတဲ့အချိန်မျိုးမှာကိုဘသာကိုဘလို့ပြန်တွေးလိုက်တယ်လဲဆိုတော့ကိုကသာအခုချိန်မှာကို့အနာဂတ်တွေပါတွေးပြီးတော့ဘာဆက်လို့သင်တယ်လဲဘလို့ဖြစ်သင်တယ်လဲဆိုတာမျိုးတွေတွေးလိုက်တာပဲရှိရဲ့တကယ်တမ်းကျတော့အခုကျွန်တော်တို့ရဲ့သူရဲကောင်းလေးတွေပေါ့ရှင်းတဲ့မျက်နှာပြင်မှာတိုင်းပြည်ကိုကြည်နေနေတဲ့သူရဲကောင်းလေးတွေ PDF လေးတွေရှိတယ် Local PDF တွေရှိတယ်အများနဲ့ရှင်းတဲ့မျက်နှာပြင်မှာရောက်နေတဲ့ UG လေးတွေရှိတယ်ပေါ့အဲသူတို့တွေဆိုလို့ရှိရင်ကျွန်တော်တို့လည်းအများကြီးပိုဆိုးတယ်ပေါ့ကျွန်တော်တို့ကမှကျွန်တော်တို့ဆိုရင်အစိုးရဝန်ထမ်း CDM ပြည်သူတော်လိုင်းရင်အောင်မြင်ပြီတော်လိုင်းအောင်မြင်ပြီဆိုတာနဲ့ကျွန်တော်တို့ကမူလအလုပ်အကိုင်တွေပြန်ရမယ်မူလနေအိမ်တိုက်ခန်းတွေကျွန်တော်တို့ပြန်ရမယ်ပြီးတော့ရင်ကျွန်တော်တို့ပိုင်ဆိုင်တဲ့အရာတွေလည်းပြန်ဝင်ပြန်ရမှာအသေးချာပဲအဲ့တော့ကျွန်တော်တို့မှာအာမခံချက်အပြည့်အဝရှိသေးတယ်ပေါ့နောက်ပြီးတော့ကျွန်တော်ဆိုလို့ရှိရင်ပြည်တွင်းမှာအပွဲတစ်ခုရတာတယ်ပေါ့ဒီပလိုမာတစ်ခုရတာတယ်ပြည်ပမှာမဟာပွဲတစ်ခုရတာတယ်ကိုယ့်ဘက်ကတကယ်တကယ်တော်လိုင်းသားအောင်ရင်အားလုံးကအခြေချပြီးသားပြန်ဖြစ်မှာပေါ့တိတ်မကြဘူးပေါ့နော်လူငယ်လေးတွေဆိုကြည့်လိုက်သူတို့အခုချိန်မှာပညာသင်ကြားမယ့်အရွယ်တွေသူတို့ပညာမသင်ကြားနိုင်ဘူးတိုင်းပြည်ကိုချစ်တဲ့စိတ်မတရားလုပ်တာကိုမခံချင်တဲ့စိတ်တစ်ခုနဲ့လက်နက်ကင်ပြီးတိုက်ပွဲဝင်နေကြတာသူတို့မှာကြောင်းလည်းမပြီးသေးဘူးအလုတ်ကင်ဆိုတာဝေလာဝေးပဲပြီးရင်ဘာဆက်ဖြစ်မလဲဆိုတာလည်းမသိဘူးသူတို့အနာဂတ်ကိုလည်းသူတို့မတွေးဘူးသူတို့နဲ့စကားပြောတဲ့အခါတိုင်းသူတို့ကိုအင်တာဗျူးတဲ့အခါတိုင်းကြည်ကြည်လိုက်နားထောင်ကြည်လိုက်သူတို့ခေါင်းထဲမှာသူတို့တို့ဆိုတာဘာမှမရှိဘူးသူတို့တိုင်းပြည်အတွက်ပဲရှိတယ်သူတို့နောက်မျိုးဆက်သစ်တွေအတွက်ပဲရှိတယ်သူတို့လိုမျိုးနောက်လူတွေမခံရအောင်ဒီမတရားမှုကိုလက်ဆက်သက်ခြင်းနဲ့စိတ်တော်လန့်ခြင်းနဲ့စိတ်တစ်ခုလုံးနဲ့တော်လန့်နေကြတာဘလောက်လေးစားဖို့ကောင်းတယ်လဲအဲအဲ့လိုမျိုးအသေးစိတ်ကကျွန်တော်ပြန်ဝင်သွားတဲ့အချိန်မှာကို့အနာဂတ်ကိုတွေးမိရတော့ကျွန်တော်ရှက်မိသွားတယ်ဒါဘယ်သူမှမသိပေမဲ့ကိုယ်တိုင်သိတယ်ကိုယ်သိလိုက်တဲ့စိတ်ခံစားချက်ပေါ့နော်စိတ်မလုံးကြုံမှုလိပ်ပြမလုံးမှု guilty ဖြစ်သွားတယ်ပေါ့အဲ့လိုမျိုးဖြစ်သွားတာအဲ့တော့ကျွန်တော်မိတ်ဆွေတွေကိုလည်းကျွန်တော်အကြံပေးခြင်းနဲ့ဒီကာလမှာအစဉ်ပြေနေတဲ့သူကမရှိတော့ကိုရှာတယ်ခက်ရှာရှာပဲပေါ့နော်အင်မတန်မှတခုကောင်းဆန်တဲ့စိတ်ဘသူဘာဖြစ်ဖြစ်ဆိုတဲ့စိတ်နဲ့ရှင်သန်နေထိုင်လောက်ကင်တဲ့သူတွေတော့ပဲအစဉ်ပြေကောင်းပြေနိုင်ပြီးတော့များသောအားဖြင့်လူတွေကအစဉ်မပြေကြဘူးစောင်းနေအခက်ခဲတွေမလုံခြုံမှုအခက်ခဲတွေရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာပြဿနာတွေအများကြီးပဲအဲ့တော့ကိုတယောက်တည်းအစဉ်မပြေတာမဟုတ်ဘူးအများသူကလည်းအစဉ်မပြေဘူးဆိုတာကိုမှတ်ထားမှတ်ယူထားတဲ့ ਨੇ နောက်ပြီးတော့ကိုတဲ့အစဉ်ပြေနေတဲ့သူအချင်းကြီးကောင်းနေတဲ့သူတွေကိုကြည့်ပြီးတော့စိတ်ပင်ပန်းခံမဲ့အစားကိုထက်စင်မပြေတဲ့သူပေါ့အခုလိုမျိုးလူငယ်လေးတွေအဲ့သူရဲကောင်းလေးတွေကိုအကြောင်းကိုတွေးလိုက်လို့ရှိရင်
ကိုကတော်ပါသေးလားဆိုတဲ့စိတ်ပြန်ရလာမယ်ပေါ့အဲ့လိုနဲ့ပဲခွန်အားပေးဖို့ကြံပြုခြင်းနဲ့တိုက်တွန်းခြင်းနဲ့ဘလို့အခက်အခဲပဲရှိရှိကျွန်တော်တို့ကဒီဒုက္ခတွေဒုက္ခတွေဉာဏ်ချုပ်ငင်းမှုတွေတိုက်ပွဲဝင်သွားဖို့လိုတယ်မောနေခဏရက်မယ်ကျန်တဲ့သူကဆက်သွားမယ်နောက်အချင်းချင်းအားပေးကူညီကြမယ်ဒီလိုနဲ့ပဲကျွန်တော်တို့ online online နဲ့ဆက်သွားကြမယ်ကျွန်တော်တို့လုပ်နေသမျှအားလုံးဒီကျွန်တော်တို့အတွက်ကျွန်တော်တို့မိသားစုအတွက်မဟုတ်ဘူးနောက်မျိုးဆက်သူတွေအတွက်တိုင်းပြည်အတွက်ဆိုတာကိုနှလုံးသွင်းရင်ခက်ခဲမှုတွေများကိုရှင်းဆိုင်တော့ကြမယ်ရေတော်ဘုရားအောင်ရ